ခင်ချက်မာရေးတင်းဤစိတ်ကံတာမှုချက်မာရေးသမဟောစေချက်မာရေးသည်တင်းဤကံတာကိုချက်မာရေးကဲ့သို့ပင်အရေးကြီးသည်ယင်းတို့နှကိုမှာဆက်ဆက်နေသည်တင်းကံတာကိုတွင်ပြဿနာရှိလင်စေကံပြတ္တာရတကဲ့သို့စေချက်မာရေးပြဿနာများရှိနေလင်အကွန်အင်ရယူရန်လိုအပ်သည်စေချက်မာရေးဆိုသည်မှာဘဝတွင်အစဉ်ပြေအောင်နေတိုင်းစဉ်တင်းမိတို့ခံစားရသည်မိတို့စဉ်းစားသည်မိတို့ပြုမှုဆိုသည်မြတ်ကိုညီရွန့်ချင်းဖြစ်သည်တို့ပင်စိတ်ပစ္စည်းမှုမြတ်ဒေါသနှင့်ဝဏ္ဏမှုတို့ကိုတင်းမိတို့ခိုင်းထွေးသည်ကိုလည်းညီရွန့်သည်လူတိုင်းသည်စေချင်မရေးပြဿနာမြတ်ကိုချွန်ရနိုင်သည်ယင်းတို့ကလူမြတ်အဖို့ချာမမွေအသက်အရွယ်မွေရင်ချင်းမှုမရွက်ဗျာအီအချမရွက်ဝင်းငွေအစီမရွက်တက်ရောက်နိုင်သည်နိုင်စင်ကနဒါနိုင်ငံတွင်လူငါးဦးလင်တအုပ်သည်စေချင်းမရေးပြဿနာကိုခိုင်းတွေကျွန်တွေးခံစားရမည်ဖြစ်သည်ကနဒါနိုင်ငံတွင်အချူအသားရောက်ရှိလာသူများရင်ဆာရသောရင်တို့၏စေချင်းမရေးအပေါ်တက်ရောက်စေနိုင်သည်စင်ကောင်မှုများကိုချစ်ပါကဘာပေါ်ရှိလွန်ကျူမှုမရှိသည့်နာယာတကူမားတလကောင်တင်းတီမီတာစုနဲ့မင်းဆွေများထိုင်မားတလကောင်တွက်ကွာရခြင်းနေတားရဲ့နာယာတကူချပွေရခြင်းမင်းဆွေတီများထူပွားလာခြင်းအလိုတကူရခြင်းချင်းတီမီတာစုကိုချပွေကျွေးမခြင်းလူအပွဲစီအတီးတကူတွင်အကျေချရခြင်းရတီဥဒုနဲ့ချင်းသားရအောင်ဆွန်ရရချင်းကြောင့်အတီးတကြောင့်တွင်ထက်ရောက်ရချင်းညီခံစားချက်မြတ်သည်ဒီဤနေစဉ်လောက်ဆောင်ချက်မြတ်ကိုထိခိုက်လာပါကအကွန်ဤတောင်းခံပါသဇွန်တအုပ်ကိုဒီခြုံတွဲနေရသည့်အခက်ခဲများအကြောင်းပြောဆိုခြင်းသည်ဒီကိုတင်ခွန်ရရနဲ့ပထမဆုံးချဲလန့်ဖြစ်သည်ဒီတမဟောဒီတိရှိသည့်သဇွန်တဥဒီဩဘာတို့ကိုမကြာခဏခံစားနေရလင်အကွန်ဤတောင်းခံပါဝဲနေခြင်းသမဟောင်းမျောလင်းချက်ခိမဲ့ခြင်းစာလုံးမှုမရှိခြင်းအမဆုမြမဲ့ခြင်းသမဟောင်းအတိတ်ကိုပြန်လေမြင်ယောင်ခြင်းအိမ်မပြောခြင်းဖင်ဖင်းခြင်းသမဟောင်းခြေကွန်လက်ပင်ချခြင်းစိတ်ပြအားကျော်ခြင်းသမဟောင်းဒေါသတော်ခြင်းပူပင်တော့ကရောက်ခြင်းသမဟောင်းစိတ်ပြစီခြင်းအတီးချန်ခြင်းအပေါ်မဲခြင်းသမဟောင်းလူမြကိုချောင်းခြင်းချင်းမိမိကိုယ်ကိုအနာတရားဖြစ်စေရန်သမဟောင်းထေချောင်းချန်စေရန်စဉ်းစားခြင်းစိတ်ပြစီသည့်အကျဉ်းအနေတွင်ဖြစ်ပါစေမိသားစုတွင်အကျဉ်းဖတ်တန်းဆောင်ရွက်ခြင်းသည်ကနေဒါနိုင်ငံတွင်တရားမဝင်သည့်လောက်ရဖြစ်သည်ဒိုဖီလင်တင်းကိုတိုင်းနဲ့အကြောသူများဒီမိတို့ကိုယင်နိုင်မင်းပုံနံပဲ့နိတိတိကိုကောက်ဆူချင်းဖြင့်သမဟောင်းဝင်လိုက်တွင်ချပွေချင်းဖြင့်မိတိစိတ်ချမရေးဝင်ဆောင်မှုများရရှိနိုင်ကြောင်းချပွေပေါ်တော့ပါဒီမိသားစုဆရာဝန်ဒူနာပြုသမဟောင်းလူမှုရေးလှုပ်တာတော့နဲ့ထိုင်ပင်၍နောက်တဲ့အကူအညီရယူပါသဇွန်တဥသည်ဝင်းနိနေလင်သမဟောင်းပူပင်တော့ကရောက်နေလင်မိတို့ကိုယင်မင်းနိဖြေရောဇေမိသမဟောင်းဖျော်ရွှင်ဇေမိအရာမြကိုပြုလောရှင်ဖြင့်စတင်ပါနမနာရှုကိုဖပြထသည်အကြသူများနဲ့သမဟောင်းအကြသူများအတွေ့ချက်ပြုတ်ခြင်းအကြသူများကိုကိုယင်ခြင်းမိသားစုများမိတ်ဆွေများနဲ့ဆက်သွယ်ခြင်းဤပင်ပတွင်အချင်းခွန်လွင်စေခြင်းချစ်မရနေရင်ရွက်စွာစတော့ခြင်းစူတော်မေတ္တာပို့သခြင်းသမဟောင်းထရားတိုင်ခြင်းအကစားပြုလို့ခြင်းသမဟောင်းလေချမ်းခံပြုလို့ခြင်းတင်းယွန်ကျေရသူများနဲ့စကားပြောခြင်းဘဝကြီးကောင်းခွဲများအပေါ်၌တာအာယုန်စိုက်တာခြင်းတင်းရင်ခြင်းမှုအစဉ်အလာများကိုလောက်ဆောင်ခြင်းစာပေခြင်းသုံးတကူကိုပင်တိပြုလို့ခြင်းကဲ့သို့တင်းနိုင်တာတိအရာမြတ်ကိုလောက်ဆောင်ရင်တင်းအထွက်
တည်တဲ့အချင်းပေတာချင်းနိုင်ငံအသေးတကုတွင်ဘဝကိုစတင်ရခြင်းသည်ကက်ခဲပြီးအသားကြရန်အချင်းယူရသည်အသားကြအောင်ဆောင်ရွက်နေစဉ်ခံစားမှုများစွာရှိနေခြင်းမှာပုံမှန်ဖြစ်သည်